ทีนี้หนึ่งก็เลยอยากจะตะกาฮองอยู่หนึ่งก็จะပြိတ္တဉာဏ်မှမိလာတဲ့ဒီပထမဆုံးကတော့သုံးမြောက်နေသမီးတွေကနေပြီးတော့ကျွန်တော်ဝင်ရတဲ့အရာလေးဖြစ်တဲ့နေမှုမှတ်စာအခန်းကြီး၃ထဲမှာမနေ့ကလည်းမိတဲ့ပြီပြီဒီနေ့ပြန်ပြီးတော့မှပုံမှန်ရအောင်နေချင်ပါတယ်ပထမတစ်ပတ်မှာကျွန်တော်ဝင်ရခဲ့တဲ့တရားဟောချက်ကောင်းစီလေးပြောပြပါသုတကာပေါ့နော်သုတကာကျွန်တော်ပြန်စရာရှိတဲ့တရားကိုယ့်ရဲ့အတ္တကပြင်ဖို့ဖြစ်တဲ့သခင်ယေရှုခရစ်တော်ကိုယ်တိုင်ကသုတကာဖြစ်တဲ့ပြီးတော့ဒုတိယအပတ်မှာဝင်ရတဲ့အရာဘုမမိပါတယ်လေ။ငါတကာတော်ရဲ့စီးပွားတော်တော်ကကျွန်တော်အပြုတ်ကလေးတရားဟောပြောပုံရမှာတော်ကကိုပင်တော်ကမရောက်ဘူး။အဲ့ဒီကကြက်နေရင်တော့ဖယားပြက်တာကိုကိုပြက်လို့ဖြစ်ဖြစ်တော့ပြီပေါ့နော်။ဒါကြောင့်ကိုကပြင်ရမှာဖြစ်တယ်။ဖယားအလိုတော်အကျန့်စီတော်ထဲမှာဆက်လက်ပြီးတော့မှရှင်သန်သွားနိုင်ဖို့စက်ကပ်သွားနိုင်ဖို့အနံ့သွားနိုင်ဖို့ရဲ့အကြောင်းကဖြစ်ပါလေ။ဒီနေ့တော့နေမိမစာခန်းကြီး3အငယ်6ကိုအခြေခံပြီးတော့မှဝင်တာအပြည့်ဖြစ်ပါတယ်နေမိမစာအခန်းကြီး3ခန်းငယ်6ကျွန်တော်တို့အတူပါဖတ်ကြပါစို့တကားဟောင်းကဘာသာတာရောရတာဒီတော့ဒီရတာနေရှိလိုက်ရဲ့ရဲ့တကားကိုတကယ်ချိုးတကယ်ရုပ်သူထူထောင်ဆွေးထားပြီးတော့ကလာမင်းကလည်းရှိလို့ဖတ်ချာပြီဒီနေ့ခရီးမတို့ကပါတော့အလုံးစုံအပြည့်ရောက်စီတိုင်းကိုဖျားတဲ့သူတွေကြည့်ပေးပါစေအာမင်ဒါတတိယမြောက်တကားပေါ့နော်တကား10ပေါက်ရှိတဲ့နေ့မှာတတိယမြောက်တကားပြင်ဆင်တဲ့နေမိကသူတင်ချာဘုဘိတ္တရဲ့မြို့ရန်သူရဲ့လက်ချက်နဲ့ယူသွားပြီးပြက်သွားပြီးမြို့တကားနဲ့နေလောင်လို့ကုံသွားပြီသူစိတ်မကောင်းဖြစ်တယ်ဘယင်းနန်းတော်မှာအေးစစ်စင်ခံပြီးတော့မှနေလို့ရတယ်။ရာဟုရာကံနဲ့ဟုတ်တယ်။ဒါပေမဲ့လည်းဘုံဘီတည်းရဲ့ဒီမြို့ပြတ်သွားတယ်။တကားကလည်းပြီးလောက်ပြီးတော့မှပုံသွားတယ်ဆိုတဲ့အခါမှာဒီအတွက်သူ့နှလုံးသားထဲမှာမခံစားနိုင်ဘူး။နန်းတော်ကိုစွန့်နေဘယင်းရှိကအခွင့်ယူတယ်၊တစ်တေပါတယ်ရစားရှိကဆာလဆာတန်းတွေပေါ်မဲ့လမ်းအတွက်အကုန်ခံယူပြီးတော့မှသူသွားပါလေ။ယုတ်ကိုရောက်တဲ့ကောင်မလည်းသူတို့ဘာအိတ်ဆက်နေတဲ့အချိန်မှာသူမအိတ်ဘူး။ဘာလို့ရမလဲ။လက်လက်ပြီးတော့မှရှိတယ်။ပြီးတဲ့အခါသူအချိန်ရောက်တဲ့အခါမှာတော့အခါလေးနဲ့တက်ညီလက်ညီနဲ့ပြီးစီရောက်တဲ့နေ့မှာဆောလေးစွာပြီးစီကိုဘုရားရှိခိုးတကူခရင်ပိတိကာကလွတ်ဆောင်သွားခဲ့ပါတယ်။ခုနကျွန်တော်တို့ဖတ်သွားတဲ့နေမိခန်းကြီးသုံးအငယ်6မှာတကားဟောင်းကိုပြင်ရှိမှကျွန်တော်ဝင်ရတဲ့ဒီပါလေမြုပ်ကမြုပ်အတွက်တကားအမှန်တမ်းအရေးကြီးတယ်တကားပြတ်ပြီဆိုရင်အဆင်မပြေဘူးရန်သူဝင်မထွက်မယ်ဘလုံးကလုံချုံမှုမရှိနိုင်တော့ဒီနေ့ယုံကြည်တော်သူဘုရားတော်ခေါ်လို့ကိုယ်ပွေချတော်သူကျွန်တော်တို့ရောက်စီတိုင်းရဲ့အသက်တာပါလေဝိညာဉ်ရေးရနဲ့ဆိုင်တဲ့တကားအပြတ်ကြီးကိုယ့်ရဲ့အသက်တာနဲ့ဆိုင်တဲ့တကားအဟောင်းကြီးဘုရားသခင်ကပြုခြင်းကိုအသက်တော်အရာနဲ့ပြန်ပြီးတော့မှစီရင်ဖို့ခိုင်ခန့်တဲ့အတ္တတာဖြစ်ဖို့ဖယားသခင်အလိုရှိတယ်။ထိုဖယားရှင်နာမတော်ရဲ့ဘုန်းကြီးပါစေ။ကျောင်းတော်ဘက်တော်ခံယူတဲ့အခါမှာလည်းခရစ်ယာန်တယောက်ဖြစ်လို့ဒီနေ့ဖယားကြောင့်သွားမယ်။တရားစကားလေးနားထောင်မယ်။အလိုမထက်ကြရှိတာထက်မယ်။တခြင်းဆိုတဲ့ကဆိုမယ်။ပြီးရင်ပြန်မယ်။နောက်တစ်ပတ်ပြန်လာမယ်။ပြီးရင်ပြန်မယ်။နောက်တစ်ပတ်ဒီတိုင်းနဲ့လာမယ်။ဘဝတတမှာနှုတ်ဘက်တော်နဲ့ဆိုင်တဲ့အရာမပြုတ်စုသွားဘူးကြားလာလဲရှိတယ်ဒါပေမဲ့ဘဝတတမှာပြုတ်ပြင်ရမယ့်အရာမပြုတ်ပြင်သွားရင်အဲ့ဒါဆုံးရှုံးကိုယ်ရဲ့ဘုရားကျောင်းလာတက်ရသူနဲ့မနှံ့ခရိယာဖြစ်လို့ဘုရားကျောင်းတက်တာတော့ပဲဆိုလို့ဘုရားရှင်ရှိမှဘုံတော်မတင်ရှားဘူးဒီကနေ့နှုတ်ကပတ်တော်ကပါလာမလဲဆိုတာနှလုံးသားကစောင့်မျှော်နေဖို့ဘုရားရှင်သူကောင်းချီးပေးပါစေအဲ့ဒါငါ့ကြောင့်ဘုံခံမယ်လောက်ဆောင်လေဖယားဘုံတော်အတွက်ပဲလို့တကယ်ဝန်ခံပြီးလောက်ဆောင်တော့သူအားလုံးရဲ့အတ္တတာအတွက်တော့ဖယားရှင်ပြည့်စင်တဲ့ကောင်းကြီးမင်္ဂလာကိုမလွဲလို့သူခံစားရမှာဟုတ်ပါတယ်ယောမခန်းကြီး7အငယ်1ကိုကျွန်တော်ဖတ်ရအောင်ယောမဩဝါဒစာခန်းကြီး7အငယ်1ယောမဩဝါဒ
ไอ้กามาอ้าวเวรตรงนี้อ้าวเวรตรงก็ไม่สมบูรณ์ถ้าขนาดเนี้ยอวิชชาเสอ้าวเวรแล้วขนาดเนี้ยเนี่ยแต่อ้าวเวรแล้วขนาดเนี้ยเนี่ยเค้าเอาบุญเราอยู่แล้วไอ้อะไรก็ท่องต่อพระศิษย์ก็ไม่ได้ตาอัตตะเวรเนี่ยเวรเนี่ยไล่กูไม่จี้อ่ะป้าเตยไล่กูไม่จี้อ่ะ
ကောင်းနေတာဖယားနဲ့ကျော်ရဲ့ဖျားပါဖယားရှင်အတိတ်ပြင်ဆင်ခိုင်းနေမြန်မာအဟောင်းနည်းနဲ့ရတော့တော့မလို့ကိုဖြတ်ရှင်ကောင်းကြီးပြေးပါစေအမေအဟောင်း50တက်50ဘယ်လိုလဲအတိတ်90ဟောက်ကစီအောင်မယောဘူးကိုစက်ကိုတက်တယ်မလို့နေတရားရဟိုင်လို့အတိတ်တော့အတတ်ကြနဲ့ကျင်နေခြင်း ဟောင်းရဲ့အတ္တကိုယေရှုခရစ်တော်နဲ့သူပါလို့မယ်တချို့ပြစ်လိုက်ပါတချို့ပြစ်လိုက်ပါခရစ်တော်နဲ့သူသေခြင်းတချို့ပြစ်လိုက်ခြင်းလောကကတုန်တန်ပလိုက်ညံ့တယ်ပြစ်လိုက်တာအဟောင်းကနေအတ္တလာမှာဖြစ်အဲ့လိုပြောလို့ခုရောက်ကြခုမိမနဲ့လာဘာမှမြင်နေတာအဲ့ဒါမပါဘူးအဲ့ဒါမပါဘူးအတ္တတောင်ပြောတယ်ဘယ်အတ္တတောင်ပြောတယ် ကိုယ်ချင်းပါကိုယ်ကိုဒုက္ခပင်းနေရတာလဲဆိုတော့ကိုယ်ကိုယ်လည်းသိတယ်ဟုတ်ပါရဲ့ကိုယ်ကိုဆွဲချနေရတာပဲဆက်တယ်ဆိုတော့ကျွန်တော်တို့သိတယ်အဲ့ဒီစိတ်ကကောင်းသလားမကောင်းသလားလဲကျွန်တော်တို့ကောင်းကောင်းပိုင်းခြားတတ်တယ်အဲ့ဒီအရာကိုသခင်ယေရှုခရစ်တော်နာမနဲ့လောကအဆုံးတတ်ဖြစ်လိုက်ပါယေရှုခရစ်တော်အပေခံပြီးတချို့ချင်းကိုခံတယ်ကျွန်ရဲ့အတ္တကဘာလဲသူစရိုက်အပြစ်နဲ့ဆိုင်တ
အဖက်ခန်းကြီးလေးငွေ21ကနေ24ကိုလည်းကြုံကြည့်ရအောင်အဖက်ဩဝါဒစာအခန်းကြီးလေးငွေ21မှာ24ကိုတူပါကျွန်တော်ဖတ်ရအောင်အထက်ကကျင်လင်ကြတဲ့အရာပါလက်ရတတ်သောလောဘစိတ်တို့ဖြင့်ပုတ်ကဲ့သောလူဟောင်းကိုချက်ပေလေစိတ်နှလုံးသဘောတည်းကိုရပြီးဖြင့်မှန်သောကြောင့်မှချင်းတန်ရှင်းခြင်းပါဠိအားဖြင့်ဖယားသခင်နှင့်အတူအမျှဖန်ဆင်းသောလူတည်းကိုယူတည်ဝတ်ဆောင်အကြောင်းခရစ်တော်၏စကားကိုရှားနိုင်ရမည်ဖြစ်၍ယေရှု၌သမာဓိရှိ၏နှင့်အညီဘုရားသခင်ထံ၌ဤခံကြ၏သည်ယေရှုခရစ်တော်ဘုရားရှင်ထံတော်မှာနေနေရပြီသားမှာကျောင်းများတော့ဖြစ်မသိတာမဟုတ်သိတယ်ဒါပေမဲ့အဟောင်းကိုဖြည့်ဆည်းပြဖို့မပြောတယ်တပ်ပါအစ်စ်မလို့ချင်တာလည်းမဟုတ်ဘူးအစ်စ်ကလည်းလို့ချင်သေးတယ်အဟောင်းကိုလည်းမဖယ်သိရှိတချို့အတွေ့အကြုံရှိရှိပဲပေါ့နော်ခွင့်မှရှိတဲ့အဝတ်စားတွေတခါတည်းချုပ်စီးလေးကိုဒါတော့မထားတော့ဘူး။လည်းပို့ပြီးတော့မှလိုအပ်မယ်လို့ထင်တဲ့သူကိုပေးမယ်။ဥပမာအားဖြင့်ပြီးလို့စရှင်။တရားပြီးတော့မယ်ဆိုတော့အတိတ်ကလားအောင်းလေးလား။ဟုတ်ကဲ့နော်။ရွေးတာပဲကိုမကြိုက်တာလေးနည်းနည်းပြဲတယ်ဆုပ်ပြဲထင်တာလေးပေါ့နော်။တကယ်တမ်းကျတော့ရွေးရွေးရွေးပြီးတော့မှပြန်ကြည့်ပြီးတော့မှဒါကကောင်းသေးတာပဲ။ပြိုရဲပြန်သွားပြီပြိုရဲပေါ်ပြန်ဝင်တော့ပြန်ခဲရောက်သွားတယ်နှမျိုးသူကနှမျိုးတက်တဲ့စိတ်ရှိတယ်ဆိုအာဖိရှင်တခြားကိစ္စတော့မပြောဘူးကျောင်းအထက်မှာကျွန်တော်တို့ဒုက္ခပြီးနေတဲ့လောဘကိုမောဟကိုဒေါသကိုမနာလိုဝန်ကျုပ်ဖို့တူအဲ့ဒီຢာဒီပုံမှာတန်ရုံးစင်မရှိပါဘူးလုံးဝဘဝတက်တာတွေကရှင်းရှင်းဖြစ်စင်းနေဘုရားရှင်ကကြောက်ကြည့်ပါစေ။အဲ့ဒီအရာတော့အတ္တတာကိုအာနေစီကအမှန်တကယ်ပဲဟုတ်ပါလေ။လက်ကြမ်းတက်သောလောဘစိတ်တို့ဖြင့်ပုတ်ပြတ်သောလူဟောင်းကိုချုပ်ပေး၏။အဟောင်းပုတ်ပြတ်တယ်။ပုတ်တယ်နာမည်ပြတ်တယ်။ဘာမှအဆင်မပြေဘူး။ဘုရားသခင်တန်ရှင်သောဝိညာဉ်တော်အဖြစ်ပြောသောအရာကိုကျွန်တော်တို့ကြားပြီးပါလား။သူများတို့ပြင်ဖို့ကိုယ်အတ္တကိုပြင်ဆင်နိုင်ဖို့ကြားရှိသူကောင်းချီးပေးပါစေ။ဖယားခင်နဲ့အတူမြတ်ဖန်ဆင်းတော်လူတစ်ခုယူတဲ့ဝတ်ဆောင်အကြောင်းအဟောင်းကိုပြည်ပြီးကလာလူတစ်ဆိုတဲ့အတ္တနဲ့ရှေ့ဆက်ဖို့ဘုရားခင်အလိုလိုရှိတာဟုတ်ပါလေ။အဲ့ဒီအတ္တယူဆောင်နိုင်ဖို့ရတဲ့အဟောင်းကိုမလိုမျိုးပါနဲ့ကိုယ်အတ္တထဲမှာဟောင်းမှန်းနေသောအရာကိုရှင်းရှင်း
ဖြစ်စီနိုင်ပါစေ။ကလာတိခဏိရှောင်းအငယ်15ကျောင်းဖတ်ရအောင်။အကြောင်းကယေရှုခရစ်ထံ၌ဤကောင်းကြီးခြင်းအကျိုးရှိ၊မခံမဲ့နေခြင်းလည်းအကျိုးရှိ၊တရားဝတ်ဖြစ်ခြင်းသာအကျိုးရှိ။သခင်ယေရှုခရစ်တော်ဘုရားရှင်မှာလာတဲ့အခါမှာဘုရင်ဘာသာရေးထုံးစံရှိတယ်ပေါ့နော်။အရေးကြီးခြင်းဒီတရားပေါ့နော်။ရှိရမြောက်တဲ့နေ့ယောက်ျားလေးဒီဝိပ္ပိဆိုလို့ရှိရင်ယေရန်ကြီးခြင်းခံရပါတာကြီးနဲ့ဆိုင်ရဲ့ပြည့်ရတရားနဲ့ဆိုင်ရဲ့အရာတစ်ခုဖြစ်တယ်။အဲ့တော့လူတွေကဒီအရာပေါ်မှာပဲပါတာကြီးကိစ္စရှေ့ရမယ့်နေ့မှာအရေးသားကြီးရအဲ့တော့မလို့လို့ရှိရင်ပါဖြစ်တယ်ရေးသားကြီးချင်းခံတဲ့သူကဘလို့ဖြစ်တယ်ဆိုတဲ့အရာပေါ်မှာရှိကြပါလေတမန်ကျန်ဆာကပါပြောလို့ဆိုတော့အရေးသားကြီးချင်းအကျိုးရှိဓမ္မသစ်ရောက်လာတဲ့အခါမှာပါတာရည်ထဲမှာနေတာကိုဘုရားကအလိုမရှိဘုရားနာမပေါ်ရှိပါစေ။ပါတာရည်အပြင်ကိုဖတ်ပြီးတော့မှဝိညာဉ်ရည်ထဲမှာရှင်းတာဖို့အလိုရှိတဲ့ဘုရားဖြစ်တဲ့သူဘုရားနာမပေါ်ရှိပါစေ။တော့ပါတာရည်ထုံးပုံစံနဲ့ဝါမီတူပင်3 3 4 4အစင်အလာနဲ့ဒီတိုင်းလည်းနေဖို့မဟုတ်ဘူး။ဂျေဆုရောအဖြစ်တခင်ယေရှုခရစ်တော်ဖွင့်ပေးလိုက်တဲ့တကားမြင်နိုင်ပါစေ။ဘုရားရှင်အတွက်ထပ်ပြီးတော့မှကျွန်တော်တို့ပဲပြင်ဆင်ပေးလိုက်တဲ့တရားတွေကိုလည်းတွေ့မြင်ခံစားနိုင်ပါစေ။အရေးကကြီးချင်းအကျိုးမရှိမခံနိုင်ခြင်းလည်းအကျိုးမရှိ။အရင်ပွားနေလို့ဘာမှမထူးဘူး။ဘာသာရေးကိစ္စတွေမှာဒီနေ့အရင်ပွားနေတဲ့သူတွေအများကြီးပဲရှိတယ်။အကယ်တင်ရှင်ဆုံးနေရဆိုဒီဘက်မှာဒီဘက်ကယ်တင်ရှင်ဘာမှမဆုံးဘူးလေ။ကယ်တင်ရှင်ဆုံးတာမဆုံးတာတဲ့ဘက်ကကယ်တင်ရှင်စိတ်ချမှုရှိဖို့ကြားရှင်ကောင်းကြီးပေးပါစေ။ဖယားပိုင်းကဖယားနဲ့ဆိုင်ပြီးကို့အပိုင်းကတော့ဖယားပေါ်မှာတေးသေးချာချာသူ့ရဲ့အလိုတော်နဲ့အညီနှလုံးသားထဲကယုံကြည်ပြီးနောက်ကဝန်ခံတော်သူများဖြစ်ဖို့ကြားရှင်ကောင်းကြီးပေးပါစေ။ပါပါရင်ကတော့အမြဲတမ်းငင်းထုံရှိတယ်။အဲ့ဒါကအကျိုးရှိဘူးပြ။အကျိုးရှိတာကဘာလဲဆိုတော့သတ္တဝါတဲ့ဖြစ်ခြင်းကအကျိုးရှိတယ်။ပါပါရင်ဘလောက်ပဲလုံလုံအသက်မဖြစ်ရင်အလကားပဲ။ဟောင်းမနေတဲ့အသက်တာနဲ့ဒေါက်တာဝိုင်းရလာလဲဘာမှမထူးဘူးဟောင်းမနေတဲ့အသက်တာနဲ့တိတ်ခါလို့ရဆရာဖြစ်လာလို့လဲဘာမှမထူးဘူးဟောင်းမနေတဲ့အသက်တာနဲ့လောကရဲ့အောင်မြင်ခြင်းတွေအကြည့်ချေရပြီလဲဘာမှမထူးဘူးဘုရားသခင်ရဲ့အလိုတော်ကပါလဲဆိုတဲ့ကမှာတတဝါတစ်ချစ်ခြင်းအဟောင်းကိုဖယ်ပြီးတော့မှအသက်တော်အသက်တာနဲ့ရှင်းတာတော့ဘုရားအလိုရှိတယ်သူဖျားရှင်နာမတာရင်ပေါ်ချပါစေ။အာမင်။လူဟောင်းကကျက်စာမပတ်ချင်ဘူး။လူသက်ကတော့တော့ကျက်စာပတ်ချင်တဲ့ဆေရှိ။အဲ့အဟောင်းကိုတတ်ပြနိုင်လို့ဖျားရှင်ကောင်းချီးပေးပါစေ။လူဟောင်းကစွတ်တောင်းတဲ့နေရာမှာမဝင်ရောဘူး။စွတ်မတောင်းဘူး။ကျက်စာပတ်နဲ့စွတ်တောင်းတဲ့ဆိုလို့ရှိရင်အဲ့ဒါသူကအရာအချင်းနဲ့ချီးဖြစ်တယ်။လူဟောင်းရဲ့ဆိုင်တဲ့နေရာကိုဖြစ်တယ်။တခြားကြံတတ်မှာဘာလဲခံစားရခံစားရပါလိမ့်ဖြစ်နေစဟောင်းသောအတ္တတံနဲ့ဟောင်းတဲ့အဖြစ်နဲ့လုံနေသည်များအရာအလုံးကတော့အတိတ်ပဲမဲ့ဖြစ်ပါလိမ့်မယ်အတိတ်ပဲမဲ့ဖြစ်ပါလိမ့်မယ်ဖယောင်းခင်ရဲ့အလိုလိုကတော့တတဝါပဲဖြစ်ခြင်းအရင်တော့ငါခိုးတယ်အခုမခိုးတော့အရင်တော့ဒီလက်ရတဲ့များတော့ပိတ်လိုက်ခိုးပြတာပါပိတ်ရဖြစ်တာဒါပေမဲ့ဒီကနေ့ဒီကတော့ကုညီတတ်တဲ့သက်ဖြစ်လာတယ်။ဖယားရှင်လိုရှိတာဒါမျိုးဖြစ်တယ်။ဟာလေလုယ။အင်းတို့ကတော့သူများမဟာမင်းရဲ့ရှိရအပြင်းတော့အခုတော့ဒီနောက်ကတော့သခင်ယေရှုကြောင့်ပြောပြီးဟာလေလုယ။တတဝါသစ်ဖြစ်ခြင်းအနာပရိရှိတာဖယားရှင်။အသက်မဖြစ်ပဲနဲ့ဘာသာရေးထဲမှာပဲနေနေဆိုလို့ရှိရင်ကြောက်ကြောက်ရအောင်။ဆူတောင်းခံတဲ့နေမရစေ။ဟုတ်ကဲ့ပြောပါဟိုတယောက်ကလေဆိုနာမည်လေးပြောလိုက်ပြီးတော့ပြောတာကမကောင်းကြောင်းနိုင်ဘယ်လောက်ချာစွတောင်းခံရပြဲ့တော့နိုင်ဘယ်လောက်အများကြီးပြောပြီးတော့မှသူ့အတွက်စွတောင်းမရဘူးစွတောင်းတာတမနေမကြည့်တမနေမကြည့်သူ့အတွက်စ
ဆူတောင်းခံကြတာနိုင်ဝဲတော့မကောင်းရောက်ကြတဲ့လူဟာတရဝတ်မဖြစ်ဘူးအမှုတော်ဆောင်ရင်တော့မှဘယ်လိုဖြစ်တော့အဲ့ဒီနေရာကညဉ့်ဉန်းသွားအဲ့ဒီနေရာကစာတည်းတည်းလွန်သွားဖယားနဲ့ပုံပြီးတော့မှကင်းကွာဆရာအကြောင်းကြီးဖြစ်တာဖယားနဲ့ကျင်းတဲ့အလိုတော်ကတတဝါတစ်ဖြစ်ခြင်းတာအလိုရှိဒါကြောင့်ကျွန်တော်မှစပြီးကျွန်တော်ရောက်စီတိုင်းရဲ့အသက်တာမှာအသက်ဖြစ်ခြင်း ခရစ်တော်အားဖြင့်ကျွန်တော်ရည်ပိုင်ဆိုင်ပါမယ်ဖြစ်ပါတယ်ကိုလိုသဲခရစ်တော်ရဲ့ကူမှာတစ်ဆယ်ကိုလိုသဲပုဂ္ဂိုလ်အစာခရစ်တော်အငယ်ကူတစ်ဆယ်ကျွန်တော်ဖတ်ရအောင်အချင်းချင်းမူတာစကားကိုမပြောမတုံ့ကြနဲ့အကြောင်းကသင်တို့ဒီလူဟောင်းဤအချင်းတို့နဲ့ လူဟောင်းဤကိုယ်ကိုချစ်ပေလေ။ဘာစင်တော်မူသောသူဤပုံတရံနှင့်အညီ။မှန်သောအပညာအားဖြင့်အသက်ပြုတ်ခြင်းသောလူတစ်ကိုယူခြင်းဝတ်ဆောင်သောသူဖြစ်ကြ။အချင်းချင်းမူတာပြောနေတာကအဲ့ဒါတကားဟောင်းလူဟောင်းအဲ့ဒီရံဖိတ်ခိုင်းပါလေ။လူဟောင်းနဲ့လူဟောင်းရဲ့အချင်း ခရစ်တော်နဲ့တူမြောက်လာပြလိုက်ပါအတိတ်ပြုတ်ရင်တော့လူတစ်ကိုယူခြင်းဝတ်ဆောင်သောသူဖြစ်ဖို့ဘုရားကဖန်ဆင်းတဲ့ပုံတရံနဲ့အညီဘုရားကဒီကိုစပြီးတော့ဖန်ဆင်းတဲ့အခါမှာငါတို့ဒီပုံတရံနဲ့အညီဒီကိုဖန်ဆင်းမယ်လို့ဖန်ဆင်းပြီးလိုက်ဘုရားပုံတရံနဲ့အညီနှာခေါင်းကိုနေရွတ်ကိုပြန်လုံးလို့ပြောတာမဟုတ်ဘူးနော်ဘုရားပုံတရံဆိုတာကအတွင် ကတဲ့ချစ်တတ်တယ်သူ့ဘုရားကိုမေ့ချောင်ချစ်တတ်တာပါရှိတယ်ချစ်တတ်တယ်ချစ်တတ်တယ်အဲ့ဒါကဘုရားရဲ့ပုံစံဖြစ်တယ်ချစ်တတ်တယ်အဲ့ဒီဖန်ဆင်းရင်းပုံစံပြတ်အောင်ဘာနာကတော့ခဲ့ဘုရားအကောင်းဆုံးလုံးဆောင်ပေးခဲ့တဲ့နေရာကိုဖြည့်ဆည်းပြလိုက်တယ် အာဒီမဲ့တခင်ယေရှုခရစ်တော်ကအသက်တော်အရာနဲ့တွန်းချုံကိုလူလောကတွေပြီးတဲ့ဘုရားဖြစ်တဲ့သူဘုရားနာမှာဘုန်းကြီးပါစေ။တခင်ယေရှုခရစ်တော်ရဲ့ပြီးတဲ့အသက်တော်အသက်တာဖန်ဆင်းခြင်းရဲ့မူလပုံတရံကျွန်တော်ပြန်ပြီးခန်းစားပါရဲ့ဖယောင်းကြီးထားတယ်။အဲ့ဒီအရာခန်းစားလို့ရတဲ့ကျမ်းပါတိုင်းကဘာပြောလဲဆိုတော့အဟောင်းကိုအရင်မလိုရနဲ့ဆက်တယ်။ဖယ်တယ်နဲ့ ပြီးမှအသေးဝတ်ပါတော်ရင်းကြီးပေါ်တော့တကယ်ဝိတ္တိတော်မှာဒီနေ့ဖျားကြောင်းမလာခဲ့အလုပ်တွေလုပ်တယ်အလုပ်တွေလုပ်တယ်အိမ်တော်ရှင်မဆုံးရှင်တဲ့ချက်ဟပ်ပြုတ်ခဲ့စားရအောင်ပြအမျိုးမျိုးလုပ်တော့ချွေးတွေပါလိမ့်လဲကွတ်ပြီးတဲ့ခါကျတော့အဲ့ဒီအင်းကြီးအဟောင်းပေါ်မှာအတိတ်ကလေးပြန်ဝတ်ပြီးဖျားကြောင်းလာတဲ့လူရှိတာဘာလို့လဲဟော ဒီမှုချုပ်ပြမအသေးပြန်ဝတ်လာအဟောင်းနဲ့အသက်ကကျွန်တော်တို့ဒီသားကိုယ်နဲ့လက်မခံပါဘူးဝိညာဉ်ရေးရမှာဟောင်းတော်အရာအလုံးသာပြတော့ပါယေရှုခရစ်တော်ဒီသို့တခင်ပြားကိုယူခြင်းဝတ်ဆောင်တယ်ကိုပြားပြထားလောင်းရွှေကောင်းကြီးပေးပါစေအသက်ဘယ်လိုဖြစ်နိုင်လဲအသက်ဘယ်လိုဖြစ်နိုင်လဲ နေကောင်းလားဆုနေကျိုးတို့ဒီပါဖတ်လိုက်လို့ရပြည့်စင်ရအောင်ဘယ်လိုလဲဆိုတာဒုတိယဆောင်ခဏညာအငယ်ဆုနေကျောင်းဖတ်ရအောင်လူမိဒီကဘတ်တော်ရှိအပိတ်ကြည့်တော့ဘတ်တော်ရှိဟောင်းတော်တရားတို့ဒီရောင်းနေခတ်သိန်းတော်တရားတို့ဒီအပိတ်ချာဘူးအတိတ်ကကောင်းတယ်ဆိုပြီးဘုရားကအတိတ်ချက်ချင်နိုင်ဖြစ်တော့မရ ဘုရားကအတိတ်ဖြစ်တဲ့ဟာကခဏပဲခံကြိုးစားပြီးကြည့်ရင်နောက်ကြတော့ကိုမုန်းသွားတတ်တယ်ကြိုးစားပြီးကိုကြီးကြည့်ရင်နောက်ကြတော့မကြည့်ချင်တော့ဖြစ်သွားတတ်တယ်အဲ့ဒါကခရစ်တော်အားဖြင့်ဖြစ်နေတာမဟုတ်တမန်တော်ရှုပ်ဖို့ကဲ့သို့ကလေးယေရှုခရစ်တော်ရဲ့မှာလောကမြောက်နိုင်တဲ့အသက်ခရစ်တော်၌ရှိရင် in Christ တမန်အားလည်းနေတာဒီ
ပြောပါဒီဘက်ကိုကူပြောင်းလာရတာဖြစ်တယ်ပထမတော့အာလန်ကအဖအခုထဲမှာကျွန်တော်တို့ရှိနေတာအဲ့ဒီအတိတ်ကနေဝေးထွားလာတဲ့ကျွန်တော်တို့အာလန်ကအပြစ်သားလူဟောင်းဖယားအလိုတော်နဲ့မညီတဲ့ထဲမှာရှင်သန်နေတော်သူများဖြစ်တယ်အခုတော့အာလန်ရဲ့ကနေပြီးတော့မှာဒုတိယအာလန်ပြီးတော့ယေရှုခရစ်တော်ထဲကိုရောက်သွား အဲ့ဒီကူးပြောင်းတဲ့နေရာမှာဘာလို့လဲဆိုတဲ့အခါမှာဂျာမန်တေခြင်းဆိုတာလို့အာလန်ထဲမှာမကောင်းဘူးဟောင်းတဲ့အတ္တကဤတကားဟောင်းကိုခင်ရမယ်ဟောင်းတဲ့အတ္တကလည်းအစ်မအွားဝေးပွားဖို့ရန်အတွက်ဟောင်းတဲ့နေရာမှာအရင်သေရဒီမှာသေပြီးမှဟိုဘက်မှာဘာဖြစ်လဲဆိုတော့အသေးပြန်ဝေးပွားတယ်အဲ့ဒါ born again လို့ခေါ် နေကဝနေလာဝေလာပြီးပြီချင်းအခုတော့ဒုတိယအချိန်တန်ရှင်တော်ဝိညာဉ်တော်အပြည့်ယေရှုခရစ်တော်တဲမှာဝေးပွားတယ်ဖြစ်ဖြစ်ချင်းချီးထွားလာတယ်ယေကျလာတယ်အဲ့ဒီအသက်တာကကောင်းကြီးခံစားတဲ့အသက်တာဖြစ်တယ်လူမိဒီကခရစ်တော်၌ရှိတယ်ဖယားပွားတော်တောင်းလို့ခေါ်ယောက်ျင်း 내ေသုံးတော်ဝတ္တအဖြစ်ပါတော့တာမဟုတ်အဖေခရိယံအမေခရိယံဒါကြောင့်ကျွန်တော်ဒီဂျမတ်ဒီခရိယံဖြစ်ပါတယ်မမပါဘူးအဖေခရိယံအမေခရိယံဒါသတိခရိယံဖြစ်တယ်မမဘူးဒါပေမဲ့ဆွေးမြေ့ဆောင်မှာထားဖယားမှာမဖြစ်အဖေခရိယံဖြစ်လို့ခရိယံဖြစ်တယ် ဖယားသားမရှိဖယားမှာမြင်းမရှိဘူးသားပဲရှိတယ်ဆိုတဲ့ကြောင့်ကိုယ်တိုင်ဝန်ခံစက္ကအပ်ရမယ်မိဘကလည်းစက်သွားဖို့မဟုတ်လူမျိုးမျိုးဆက်ဆံရေးပါဝတာမဟုတ်ဒီလူမျိုးဖြစ်လို့ခရိယံဖြစ်တယ်မရခရိယံဖြစ်ခြင်းမရဖယားသားဖြစ်ခြင်းတွေမရ ဒါကလူမျိုးစုလူလွယ်စုအလုံးကခရိယံနေပဲနေဒါကြောင့်ငါကခရိယံဖြစ်တယ်ဟုတ်ပါတယ်ခရိယံဖြစ်ရပါတယ်ဒါပေမဲ့ဖယားပါကအဲ့ဒီမှာဖြစ်မလားဖယားပါကကိုယ်တိုင်ဖယားနဲ့တွေ့ပြီးတော့မှလူဟောင်းတွေ့ပြီးတော့မှအသက်ပြန်ဝေးတဲ့အချိန်မှာပါဖယားပါဖြစ်လူအလိုရောက်ပါတော့တာမဟုတ်ခရိယံမှဒီရခင်မိ ဝတ္တစားလာရတယ်ဟုတ်လာမလားချစ်စရာလေးအဲ့တော့ဘေးကကြောက်ပါလေအေးဝင်ပြီးသွားလို့ခရိယံမလေးလိုချင်တာလိုချင်တယ်လိုချင်ရင်ချင်းခံဟုတ်တမတ်တယ်တစ်ချက်လေးပလုံကလည်းခရိယံမလေးတယောက်ရရတယ်ဟာပလုံလိုက်ဖယားပါမရှိ လူတို့ရောက်ပွားတာလူတို့ရောက်ပွားတာတို့ခရိယံနေလေးဖြစ်တယ်တမောသားလေးကလည်းတမောသားလေးလာဒေါ်လာဈေးကနေလို့ဆိုတော့သူ့ကြီးကောင်းလားခရိယံကောင်းလေးကလည်းမရောက်ဘူးဘယ်ရောက်ချင်ရှာတဲ့ဖြစ်လို့ဟုတ်တယ်ပါလား နေငါ့ကိုယူမယ်ဆိုပြင်ချင်းယူရမယ်ဟုတ်လားကိုယ်နေချင်းလာပါငါထက်တာမှန်တော့ယူလိုက်ရဖခင်ဖြစ်သွားပါတယ်ဒါဆိုရင်ဖခင်ကမဖြစ်ဖခင်ကဖြစ်ချင်ဆိုတာကအာရုံနဲ့ပါတည်စာပြီးပြီးတည်လူဟောင်းကိုချုပ်ပဲမြောက်နဲ့ပြလိုက်တဲ့ခရစ်တော်နဲ့ပြီးတော့မှအခင်ယေရှုခရစ်တော်နဲ့ရှင်သန်ကြီးပါလား လူမျိုးကြောင့်မဟုတ်မိထုံတော်တာကြောင့်မဟုတ်လူမလို့ရောက်ကြောင့်မဟုတ်အဲ့ဒီမှာကိုကတရားကိုရည်ရည်တိကျွမ်းပြီးတော့မှသူဟာငါ့ကိုချစ်တယ်အသက်တကယ်ကယ်ငြင်းရှင်းဆိုတာတကယ်နားတယ်သဘောပေါက်ယုံကြည်လာတော့သူကဖယားသားဖြစ်တယ်သူဖယားနာမှာပုံကြည်ပါစေဒီထဲမှာဖယားသားဗျာရှိတယ်လက်တွေဆက်တော့ပြကြည့်ပါ Thank you.
จะมาเล่ามีเรื่องจะมีกรณีเล่นเนี่ยแค่นี้พยายามตั้งสุรมาก็มีเรื่องมาเปล่าละมองเนาะพยายามตั้งสุรเดียดีเปล่าลูกยอมไหม child of God เนาะพยายามตั้งตอนนี้เราไม่มาเรียนปีบาลีสิ่งมาเปล่าลูกชิ้นคลิปวิ่งเนี่ยขันชีเอ้ยเอาไปเนาะไอ้คลิปวิ่งเนี่ยขันก็บลูขอบาลเลยตาควาแกตมีความรู้ยังไงသားစုရဲ့အဓိပ္ပာယ်ကိုနားလည်ဖို့ဖြတ်ရှင်ကောင်းကြည့်ပေးပါစေ။မင်းလည်းလည်းပါလေတွားရင်းနဲ့မဆိုင်တော့ကချိတ်ထားတဲ့ပြည်သူတွေနဲ့ဝက်သားပေါက်ရောင်းရံရှိဝက်မလေးမပေါဘူးလား။သားစုရဲ့ຢာကိုသဘောပေါက်မှန်ကိုဖြတ်ရှင်ကောင်းကြည့်ပေးပါစေ။ကျောင်းအားလုံးဒီဖရာသားများဖြစ်ကြ။အဲ့ဒီသူဟာအဟောင်းကိုဆုတ်ပြီးတော့အသက်ပါရက်ကြီးလာတော့သူဖရာသားလို့ခေါ်တာဟုတ်ပါတယ်လူတစ်ကတရားတစ်ထဲမှာတရားဟောင်းနေမှာမနေဘူးနှစ်ခေါ်သုံးချက်ကိုကျွန်တော်နိုင်ငံပါရအောင်เนาะနှစ်ခေါ်သုံးချက်နှစ်ခေါ်ခံရသုံးဉာဏ်ချက်ကြောက်ခရအောင်ဘရင်တရားသည်ဆရာဖြစ်နိုင်သောအစွမ်းတတိကိုဘုရားသခင်ကငါတို့အားပေးတော်မူပြီးထို့သို့ဆိုတော့ကျမ်းဟောင်းတရားကိုမဆိုလိုဝိညာဉ်တော်တရားကိုဆိုလိုပြီးကျမ်းဟောင်းတရားသည်အသက်ကိုတတ်တတ်၏ဝိညာဉ်တော်တရားကရှင်းစေကြ၏တရားဟောင်းသူများတော်တစ်ချောင်းချိုး၏ဘယ်တော်တစ်ချောင်းချိုးခံရမယ်သူများမျက်စိဖောက်ရင်ကိုယ်မျက်စိလည်းဖောက်ခံရမယ်ကိုယ်ပါလို့လည်းလုပ်တဲ့တိုင်းခံရမယ်အဲ့ဒီတရားကပါလဲဆိုတဲ့အခါမှာအသက်ကိုတတ်တတ်ဒါကကြိုးစားပြီးမဲ့ကြင့်ကြံပြီးမဲ့မရတခင်ပြားကတရားအစ်စ်ကိုပြလိုက်တယ်အဲ့ဒါကဘာလို့ဆိုဝိညာဉ်တော်တရားမူကရှင်းစီတတ်တယ်တန်ရှင်သောဝိညာဉ်တော်ဘုရားကကျွန်တော်တို့လွတ်မြောက်ချင်ပြီးတယ်ဘုရားဖြစ်တယ်သူဘုရားနာမှာပုံချီပါစေကျွန်တော်မတတ်နိုင်တဲ့အမှုမှာသူကိုယ်တိုင်ဝင်ပြီးတော့မှအားဖြစ်ပြီးတယ်သူဘုရားနာမှာပုံချီပါစေဘိညာတရားကတော့လုံရင်လုံရက်တိုင်းခံရမယ်။ကျေးဇူးတရားကတော့အပြစ်ရှိနေရတဲ့ဘယ်ဝင်လွတ်စေ။ဟာလေလုယာ။ဟာပြစ်လို့တာပြစ်ခံရမှာပေါ့။တော့ထင်ထင်လေ။ဒါပေမဲ့ဒီဘက်ကြည့်ကြည့်ပို့အပြစ်လို့တဲ့ခါတော့လွတ်ချင်ကြတာမဟုတ်ဘူးလား။ငရဲသွားနေတဲ့လူရှိလား။ကြားမှမရှိဘူး။ကြားမှမရှိဘူး။ဒါနဲ့မလောလောဘရားပို့လို့တော့အာမင်။မတော်တာမိတာတော့အမှန်မသိသေးပါဘူးဆာလူကအာမင်နေရတဲ့တဲ့စကားလေးရှိတယ်ဆရာကြီးဘုသူပြည့်စုံလို့လေသိတဲ့သားနဲ့တိဆောက်ထားတာပဲလေအဲ့ဒီမှာတစ်ချက်တော့ဖတ်ပူလိုက်ပြီးတဲ့ဆရာကြီးပြည့်စုံလို့လားလူနေတဲ့လူသားတယောက်နေတဲ့ကတော့အဲ့ဒီစံဒီထဲမှာရှိတယ်အခုလည်းပြောပါတဲ့အတန်လေးကိုဖျားမချက်ဘူးစာရင်ကြိုက်တယ်လူပဲလူသိတဲ့သားနဲ့ပဲလူကပြည့်စုံလို့စာရင်ကဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဘုသူ့ချီးမွမ်းတာလေမနက်ကိုချီးမွမ်းနေတာဖြစ်တယ်သူ့ရဲ့သားနဲ့တိဆောက်ထားပြီးမဲ့တန်ရှင်တော်ဘုရင်တော်ကအမြဲတမ်းခေါ်အားပေးတာဖြစ်တယ်ဘုရားနာမှာပုံချီးပါစေရုပ်ဝန်နဲ့လုံမြောက်နိုင်ရည်ချင်နိုင်အများဘုရားရဲ့တောက်ပေမဲ့ကိုမတောက်မင်းနဲ့ရက်ချင်နေဖို့ခွင့်အဲ့ဒီခွန်အားကိုပေးတဲ့ဘုရားတဲ့ဘုရားရှင်နာမှာပါရုပ်ပုံရှိပါစေ။တရားဟောင်းတာတော့အသက်ကိုတတ်တယ်။တရားတစ်တည်းပေါ့အဲ့ဒီတတ်ရှင်တော်ဝိညာဉ်တော်ဘုရားကကျွန်တော်တို့ကိုဆုံးမပြီးရဲ့ပဲ့ပြင်ပြီးရဲ့အသက်ရှင်ခြင်းလမ်းကိုပို့ဆောင်ပြီးတဲ့ဘုရားဖြစ်တယ်။ဟုတ်ပါယေရမိခန်းကြီး37ငွေ37 32ကိုလည်းတစ်ချက်တော့ကြည့်ရအောင်ဂျေရမိုင်းယာယေရမိခန်းကြီး37အငယ်37 32ဟဲ့အောင်ခေါရာဖျားမိတော်မူဒီကငါသည်ဤလူမျိုး၏ဘိုးဘေးတို့လက်ဆွေ၏အဲ့လိုသူဒီမှာဆောင်းသွားတော့တာသူတို့ကငါပြီးတော့ရေရင်တရားနဲ့ခြားနာတော့ရေရင်တရားတွေကိုဣဒရေကမြူတာမြူတာမြူတာလို့နိုင်
ဘုရားသခင်ပေးတဲ့အသက်တော်ရှာနဲ့အသက်တော်စကားကိုပြောနိုင်ဖို့လည်းဖြတ်ရှင်သူကောင်းကြီးပေးပါစေ။ယေနုကသူတို့ဘာလို့နားထားစီတဲ့စကားကိုပြောပြောခဲ့တယ်။အခုချိန်မှာတော့
တခင်ဘုရားရဲ့မေတ္တာစကားကိုအတိတ်တော်ရှာနေပြောနိုင်ဖို့ဘုရားရှင်ကောင်းပြီးပါစေ။အင်းကအတင်းချင်းပြောတဲ့ရှာဖြစ်ခြင်းဖြစ်နေတယ်။အခုတော့ကောင်းတဲ့အရာတွေကိုပြောတဲ့ရှာဘုရားတခင်အလိုတော်ရှိတာဖြစ်တယ်။တခါမှမပြောဘူးလေ။ကောင်းကင်ဘာသာစကားကိုလေပြောနိုင်ဖို့ခွင့်ပေးတဲ့ဘုရားဖြစ်တဲ့သူဘုရားနာမှာဘုံကြီးပါစေ။အာမင်။ဘယ်နေကုန်နေမှာတမန်တော်ဦးခန်းကြီးနှစ်ပါးဆိုလို့ရှိရင
ဘုရားတော်ပါတာစကားကိုပြောတယ်အချားတော်ပါတာစကားကိုပြောတယ်ရှိဒီသားစကားသူတပါးနားလည်ဖို့အတွက်ပြောပြတဲ့အရာရှိတယ်လုံးဝမပြောဘူးသေးတဲ့စကားကတော့ဖယားနဲ့ဆက်တွေ့တဲ့စကားဖြစ်တယ်ဘေးကနားတယ်ကျမ်းစာကဒီတိုင်းပြောပါကိုဘေးကနားတယ်ဘာသူနားလည်လဲဆိုတော့ဖယားနဲ့နားတယ် အတွင်းလုံးသားတွေကနေပြီးတော့မှညီတွားလိုက်တဲ့အပန်ဒီပဲတန်ရှင်တော်ဝိညာဉ်တော်ကဆူတောင်းချက်ဖြင့်မြေတမ်းပြောင်းပြီးတဲ့သူဘုရားနာမှာပြပါစေ။အာလောယ။ကောင်းမြတ်တဲ့ဘုရားဖြစ်တဲ့ဒါကြောင့်အတိတ်သောစကားကိုပြောနိုင်ဖို့ရဲ့အတွက်လည်းအမြဲဆန္ဒရှိသောသူများဖြစ်ဖို့ဘုရားရှင်အထူးကောင်းချီးပေးပါစေ။ရှင်ကကန္ဒီငါအမြဲ39ကိုတော့ဖယားအောင်ရှင်ကပြောတာကန္ဒီငါ အရင်30ကိုဟာရအောင်ဟောင်းသောစပြည့်ကိုတောက်ပြီးတော့သူတွေလေအတိတ်သောစပြည့်ကိုချက်ချင်းအလိုမရှိတာဟောင်းသောစပြည့်ကိုတာယူတောင်းတယ်ကိုတိတိကိုမိတ်တော်တွေအဟောင်းတောက်နေကြသူကအဟောင်းတရားတော်သူကဆွဲနေတာကြိုက်အတိတ်ဝိညာဉ်နဲ့သူကဘာပြောလဲဆိုတော့အဟောင်းပဲကောင်းပါလေ အသက်ကိုမမီးစားဘူးအဟောင်းကတော့အယောက်တော့မယ်မနေအဟောင်းကောင်းကြောင်းပဲသူပြောနေတယ်အသက်တော့အရာလာတဲ့အခါမှာအဟောင်းချက်ချက်တဲ့သူကအဟောင်းကောင်းတဲ့သူပဲပြောနေတယ်ဒီနေ့သူပြက်နေတဲ့တကားဖြစ်မဲ့သူများအဟောင်းဘလောက်ကောင်းကောင်းအဟောင်းထက်ကောင်းတဲ့အသက်ကိုဖျားရှင်ပေးနေတာဖြစ်တယ်ဘုရားနာမှာဘုန်းကြီးပါစေ တခါလေကျွန်တော်ကမဆုံးချင်တိုင်လို့စေချက်ချင်းမပြုတ်ခင်ချင်ဘူးချက်ချင်းမပြောင်းလဲလိုက်ချင်ဘူးသူများများပါပြောတယ်ကောင်းတဲ့အရာတို့ကပါပြောပါဘူးကိုယ့်ရဲ့ရိုးရာတလေးထုံးစံတာတယ်ဒီထဲမှာပဲနေချင်ကောင်းတဲ့အရာကြောင့်သတင်းကြားတယ်ကောင်းမှန်းတဲ့သိတယ်ဒါမဲ့ချက်ချင်းကောင်းတဲ့အရာကိုလက်မခံချင်ဘူးဘာလို့မကောင်းတဲ့အရာကိုဆွဲ အဟောင်းကိုဖယ်ရတဲ့တတိရှိသောသူများဖြစ်ဖို့ဖျားရှင်ကောင်းချီးပေးပါစေအသက်တော်အရာကိုမိစမ်းချင်အယံကောင်းအာလောယအဲ့ဒီအရာကောင်းတာကိုသိတဲ့အခါမှာအဟောင်းကိုတက်ဆုတ်ကိုစူးစမ်းစရာလိုလိုမလိုတော့ဘူးအသက်ကောင်းတာသိရင်အဟောင်းဆုတ်ဖို့အတွက်စူးစမ်းစရာမလိုတော့ဘူးအလိုလိုနေရင်လည်းအဲ့ဒီဟောင်းသောအရာကဝေးသွားပါလိမ့်မယ်ဘုရားနာမှာကောင်းချီးပါစေ တော်တော်အတိတ်ကိုမမီးစမ်းမဲ့နဲ့တခါလေအဟောင်းကိုဖယ်ခြင်းလိုလိုမဖယ်ခြင်းလိုလိုနေတဲ့အခါမှာအဲ့ဒီမှာတန်တရားလေးလို့ခေါ်တယ်ပေါ့အဲ့ဒါကမထွက်နိုင်ဘူးနောက်ဆုံးကျမ်းစာတစ်ပိုင်းကျွန်တော်ကြည့်ရအောင်အဟောင်းတဲ့အတိတ်ကိုလိုခြင်းတက်မဲ့တဲ့စိတ်ရှိပါစေရှင်ကပြောခန်းကြီး34အငယ်34လေး ဖယောင်းနေတော့ဒီအချင်းချင်းတရားကိုတရားချစ်ကြတော့ဒါဒီတဲ့ကိုချစ်တယ်နည်းသူအချင်းချင်းချစ်ကြတော့ဘူးပြညာတဲ့ကိုပါဝေးဖယောင်းသခင်ပေးတဲ့ပြညာတဲ့ကပါလဲဆိုတော့အချင်းချင်းချစ်ပါချင်းချင်းချစ်ပါအဟာသေးအချင်းချင်းမချစ်တာအဟာမချစ်နိုင်ဘူးမချစ်နိုင်ဘူး ဘာလို့ပေးလို့လားဘလို့လုခဲ့ပါပြောခဲ့ပြေးအောင်မယ်ဟမ်ချိန်မကြုံရေခတ်ကြုံရေခတ်မကြုံမရေချစ်ရတဲ့ကြုံတော့ပုံပြောပါအချင်းချင်းရှိတယ်ပါစေခရစ်တော်ရဲ့မြတ်တာနဲ့အမှန်အကန့်ရှိတယ်ပါစေ လူတော်တော်ပါဝါဒီကတော့နှစ်ယောက်ကြည့်တယ်ဟဲ့လျော်ရန်ချောတာပဲ
哎，你老好叫他搞你啊！你老好被第二跑的，哎，妈的，都个叫，哎，还有啊，对吧？哎，我这个我不管你，你要我查出来讲。好，啊，钱包，啊，钱钱，没钱，钱要交的嘛。还有啥新的？不知道啥新的？ 没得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 没
a change in a chip of shit. Hallelujah. A change in chip. Go me ma go chip. Go yo ja go go chip. Go me da ste ma shi de duri. Da me me ma a pian na chip. Be a chi chen na set de long jam yo ma paw wen chen go ku twa ni ma se. Hallelujah. A yi pi nya a tit ka le chaw lo a lu le gao ji ni ka la chip ba. Da ja go a tit lo chin ni lo a ha go ไปได้ไปเนมิเตเนะตะกาตะกาฮาอินิโจตะตะไอ้ตะกาเนี่ยก้าวซ้อมเปลี่ยนไหนผู้พยาธิถูกก้าวชีไปบาสิแล้วอารมณ์ถูกว่าอันนี้มันได้อย่างอ๋ออารมณ์นั้นนี่สิ่งที่เรามาอารมณ์ขึ้นอย่างพยาธิ